Okay, Brother Day ဆိုလို့ရှိရင်အခုဆိုရင်ဒါ Photo Making ကနေကြည့်ပြီးသွားပြီဆိုတော့နောက်ထပ် Video Making တစ်ခုတက်ပြီးတင်ဆက်ပေးကြပါတယ်။ Director နေပါရိုက်ကူးနေတဲ့ဒါဇက်ကားတကားရဲ့ပုံရိပ်ပဲဖြစ်ပါတယ်။ဇက်ကားရဲ့နာမည်ကတော့ Queen လို့နာမည်ပေးထားပါတယ်ခင်ဗျ။ဒီတော့ဒီမှာဆိုလို့ရှိရင်တော့တရုတ်ဆောင်ပြည်တည်ဦးနဲ့ယူတန်တာတင်တို့ကဒီဇက်ကားထဲမှာအဓိကပါဝင်တရုတ်ဆောင်ထားပါတယ်ခင်ဗျ။ဒီတော့ဒီတရုတ်ဆောင်ပြည်တည်ဦးရဲ့ယူတန်တာတင်ရတို့ကနေပြီးတော့ဒီဇက်ကားမှာဘယ်လို character ကနေပြီးတော့ပါဝင်တရုတ်ဆောင်နေကြသလဲ။နောက်ပြီးတော့ Queen ဆိုပြီးနာမည်ပေးထားတာဖြစ်တဲ့အတွက်ဘသူက Queen ဖြစ်နေမလဲ။နောက်ပြီးတော့ Driver နေပိုင်ရဲ့ရိုက်ကူးမှုနောက်ခွဲကပုံရိပ်တွေကိုမြင်တွေ့ရမှာဖြစ်တဲ့အတွက်အခုပဲတင်ဆက်ပေးကြပါရစေ။ရှုစားကြည့်ပေးပါဦးခင်ဗျ။ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုကြိုက်နေတဲ့ပရိသတ်များအတွက်ဒီကနေ့မှာတော့ဒါရိုက်တာနေပိုင်ရိုက်ကူးပုံဖော်နေတဲ့ Queen ဆိုတဲ့ဗီဒီယိုဇာတ်ကားရိုက်ကူးနေတဲ့ရိုက်ကွင်းနောက်ကွယ်အမှတ်တရကိုတင်ဆက်ပေးကြပါမယ်။အခုနုပညာမိုးကောင်းငယ်အဖွဲ့သားရောက်ရှိနေတာကတော့တီရီကွန်အရာထဲမှာရှိတဲ့ shooting အင်ကိုရောက်ရှိနေတာပါ။ Queen ဆိုတဲ့ဗီဒီယိုဇာတ်ကားကိုတော့ဒါရိုက်တာနေပိုင်ကရိုက်ကူးပုံဖော်တာဖြစ်ပြီးတော့ဒီဇာတ်ကားရဲ့မှာဆိုရင်တေးဥဆောင်များဖြစ်ကြတဲ့ Academy ပြည်တည်ဦးယူတနာတင်နဲ့အတူရန်နာဘိုတို့ကအဓိကတေးဥဆောင်နေနဲ့ပါဝင်ပြီးတော့ရိုက်ကူးပုံဖော်ထားတာဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့ရဲ့ရိုက်ကွင်းနောက်ကွယ်အမှတ်တရတွေကဘာရှိနေမလဲ။နောက်ပြီးတော့ကွီးဆိုတဲ့ဗီဒီယိုဇာတ်ကားရဲ့ရိုက်ကူးပုံတွေအဆင့်ဆင့်တွေကိုပရိသတ်များကြည့်ရှုနိုင်မှုတော့အခုလိုပဲရိုက်ကူးတင်ဆက်ပေးသွားမှာပါပရိသတ်များအားလုံးကဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်ညနေပတ်တည်လို့တော့အင်းနဲ့မှဆိုကော်ဖီရဖို့ဇလန်းလေးကကော်မီလေးပါကော်မီလေးနောက်ပြီးတော့ကွီးဆိုတဲ့ဥစ္စာတွေကျွန်တော်တို့ချက်တင်နေမှာနည်းနည်းခက်စားနေဟာပေါ့နော်အဲ့ဒါလေးကိုတုံထားတာသူကဇာယင်လေးကဘယ်လိုလဲဆိုတော့ဟိုတတိယချမ်းသာမိသားစုကဟိုဖြစ်လာတယ်မွေလာတူတူတော့တာပေါ့သူကအဖေနဲ့မင်းနေကတာကိုမိမပေးစားခြင်းနဲ့အခါကျတော့ဟိုအမေဘက်ကလည်းသူ့တငယ်ချင်းတမီးနဲ့ပေးစားခြင်းနဲ့အဖေဘက်ကသူ့တငယ်ချင်းတမီးနဲ့ပေးစားခြင်းနဲ့ဖြစ်ချင်တော့သူတို့တွေကနေရနေလာကြတဲ့နေရဟိုတော်သူတွေပေါ့ပြောမယ်ဆိုတော့ရွာသူတော့မဟုတ်ပေါ့နော်နေနေရပေါ့အားလီယာဇာရေးဆရာရဲ့ idea ပါဇာရေးဆရာရာဇဝင်ကိုပေါ့နော်သူလောက်ထားနော်နာမည်လေးကလည်းတလုံးနဲ့ Queen ဆိုတတိယလေးဖြစ်တယ်နောက်ပြီးတော့ Dessert မှာလည်းဟိုဇာဝင်ကားနေမှာလည်း Queen ဆိုပြီးတော့ပြောနေကြတယ်ဆိုတော့ဒါနည်းနည်းဆန်းတဲ့သဘောမျိုးကြီးနဲ့အားလားလေးကိုအဲ့ဆက်လေးကိုကြည့်ကြည့်ရိုက်တာပါစကားလေးကအရင်တော့ရည်ရရဟာတာကလေးပေါ့နော်မှာအဲဒရိုက်တာကိုနေပိုင်ပေါ့အဲဘယ်လိုလဲဆိုတော့ဒီတထေးသားကိုပြည်သူတထေးသားကိုဒီညီမတို့ကဒီနေရတက်လာတယ်ပေါ့နော်ကောင်မလေးနှစ်ယောက်ပေါ့အဲ့ဒါအပြိုင်ဆိုင်ဒီတထေးသားကိုရဖို့ရေးကြိုးပမ်းနေဆိုစကားမျိုးလေးပေါ့ဟုတ်ဟုတ်ဒီနေ့ကတော့ဒီဟိုကိုပြည်သူကိုပေါ့နော် shopping ထွက်ဖို့ပေါ့နော်လိုက်ဖို့ခိုင်းနေပြီးတော့ဒီဟိုရောက် shopping ထွက်ရမယ်အစင်းပေါ့နော်အဲ shopping ထွက်ဖို့အတွက်သူ့ကိုအမျိုးမျိုးကတ်ချွဲပြီးတော့ဒီ shopping လိုက်ဖို့ခိုင်းနေဆိုတော့ဇာဝင်ကံပါမှာဟုတ် Facebook မှာအခုခေတ်စားနေရပေါ့နော် Queen တို့ပါ K တို့ပေါ့နော်အဲအဲ့ပုံစံမျိုးလေးရိုက်ထားတာပါဟုတ်မှာဘာ shopping ပါဟုတ်လို့ဟမ်ဘာလဲပြောနေရလဲဦးရမှာလက် shopping ပါအော်ကျွန်တော်အခုရိုက်နေတဲ့ကားနံပါတ်ကတော့ Queen တဲ့အဲမင်းသမီးတွေကယူတနာတင်တဲ့ရတနာဘုံနဲ့ပါတခြားဇပုဇံရဟာတာတရုပ်ဆောင်တွေလည်းအများကြီးပါပါတယ်ဟိုဟာတာကားလေးပါပဲအကိုကတော့ဟိုပါဟိုကုမ္ပဏီဖွင့်ထားတဲ့အဲစီးပွားရေးလုပ်တဲ့လူငယ်တယောက်ပေါ့နော်အဖေနဲ့မိကအဖေကလည်းသူ့တငယ်ချင်းကတမီးနဲ့ပေးစားခြင်းနဲ့အမေကလည်းသူ့တငယ်ချင်းကတမီးနဲ့ပေးစားခြင်းနဲ့ပေါ့နော်အဲ့နှစ်ယောက်ကြားမှာအဲပြာများပြီးတော့ဟိုနှစ်ယောက်ကလည်းတယောက်ကိုတယောက်ရန်နေဆောင်ပြီးတော့အပြန်အလှန်ပေါ့နော်အရန်နေဖြစ်ကြအဲ့လိုပုံစံမျိုးလေးပါပဲဟာတာကားလေးပါနောက်ပိုင်းမှာတော့ဇက်ရဲ့အလှည့်အပြောင်းလေးနဲ့ပုံစံလေးတစ်မျိုးပြောင်းထားပါတယ်ကဲဘရိသတ်တွေအတွက်အခုဆိုရင်တော့ဒါပွဲကဏ္ဍမြင်ကွင်းတွေရှူတင်မေကင်ကဏ္ဍတွေကိုတစ်ခုပြီးတစ်ခုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျအခုနောက်ဆုံးအနေနဲ့တင်ဆက်ပေးရမယ့်ကဏ္ဍလေးကတော့ရောက်ရှိလာခဲ့ပါပြီအနုပညာမိုးကောင်းငယ်အစီအစဉ်ရဲ့တင်ဆက်ပေးနေကြကဏ္ဍတွေတဲကမှတစ်ခုဖြစ်တဲ့သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍပဲဖြစ်ပါတယ်
ဒီခေါက်မှာဆိုလို့ရှိရင်ဟောဘယ်အနုပညာရှင်တွေရဲ့လက်တလုံးအနုပညာလှူရှားမှုတွေကြားသိရမလဲဆိုတော့တော့ပြည်သူများကျွန်တော်နဲ့အတူတူကြည့်လိုက်ရအောင်လားခင်ဗျာအဲလက်တလုံးကတော့ဒီစကားကိုပဲရိုက်နေရမှာဟုတ်တခြားတော့ထပ်ပြီးမရှိပါဘူးဒီကားကြီးပြီးသွားလို့ရှိရင်တော့ဗီဒီယိုတွေရိုက်မယ်နောက်ထပ်ကားကြီးတွေထပ်ရိုက်ဖို့ရှိတယ်ပေါ့အဲလောလောဆယ်အခုဒီကားပေါ့နော်လှလေးစင်ရဲ့လှလေးစင်အဲကားရိုက်နေတယ်ဒါကကျွန်တော်ကိုယ်တိုင်ထိုးရတဲ့ကားပေါ့နော်ဟုတ်ကဲ့အဲဟုတ်အခုလက်တလုံးကဒါကိုမြင့်နဲ့ဒါဂျိုးကလီဟိုဘာလဲလှလေးစင်ရဲ့လှလေးစင်စကားလေးပေါ့လှလေးကိုရိုက်နေရဲ့အဲဒါပြင်လဲဒါကိုမြင့်နဲ့တကားညီမချစ်တာပါတည်းဗီဒီယိုကားပဲပေါ့ဟုတ်အော်လက်တော်တော့မှတော့ကျွန်တော်ဦးသိရတယ်ပေါ့နော်အခုစကားရိုက်နေပေါ့မင်းသမီးရဆူမြန်တို့ရဲ့နေစရာပေါ့အဲဖန်စီကားလေးပေါ့နော်အဲကားလေးရိုက်နေပါတယ်ခင်ဗျအခုကောက်ချောင်းမြင့်မြတ်ဆိုရဲကားလေးရိုက်နေပါတယ်ဟောမင်းသားကိုစေရဲထက်ရဲမျက်နှိုးရဲပြီးတော့ကိုရဲမော်ရဲနေအင်းစရာပဲဟုတ်အခုလက်တော်ကကောက်ချောင်းမြင့်မြတ်ဆိုရဲဗီဒီယိုစကားလေးကိုရိုက်နေပါတယ်ဟုတ်ဒါပြီးရင်28ရက်နေ့ပြောဝင်မှတချင်းဆိုလို့ရှိပါတယ်အဲ2ရက်နေ့ကြာရင်တော့ပြင်ဦးလွင်မှာအာမနောဖြူကိုကရတဲ့ပွဲဆိုရုပ်ရှင်ကြီးကိုရိုက်ဖို့ရှိပါတယ်ဟုတ်ကဲ့လူမြညာမကောင်းငယ်ပရိသတ်များခင်ဗျာအခုဆိုရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖို့ကောင်းတဲ့အမှုပညာရဝန်းကတရင်းကဏ္ဍအကြောင်းအရာအစုံအလင်ကိုပရိသတ်တွေအတွက်စူးစမ်းပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များအနေနဲ့လည်းဒီနေ့ရဲ့အစီအစဉ်ကိုကြည့်လိုက်ရတဲ့အခါမှာကျွန်တော်တို့ရဲ့စူးစမ်းမှုတွေကိုအတိအမှတ်ပြုပေးကြလိမ့်မယ်လို့ထင်မိပါတယ်ဗျာဒီတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒါအမှုပညာမကောင်းငယ် page ကိုလာရောက်ပြီးတော့ဝေဖန်ကြံပြုလို့ရဖို့အတွက်ပြောပြကြံပါတယ်ဒါကတော့ www.facebook.com/askyshow ဆိုတဲ့အနုပညာမကောင်းငယ် page ကိုလာရောက်ပြီးတော့ဝေဖန်ကြံပြုပေးလို့ရပါတယ် information တွေကြည့်လို့ရပါတယ်ခင်ဗျ။နောက်ပြီးတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကို TV ကနေမဟုတ်ဘဲနဲ့ရောက်တဲ့နေရာမှာကြည့်ချင်တယ်ဆိုလို့ရှိရင်လည်း mobile data လေးကိုဖွင့်ပါ www.mrtv4.tv လို့ရိုင်းနေပြီးတော့ရောက်တဲ့နေရာမှာဖွင့်ကြည့်လို့ရပါတယ်နော်။ဒီတော့ပရိသတ်များအတွက်စူးစမ်းပြီးတော့တင်ဆက်ပေးခဲ့ပြီးမို့လို့နှုတ်ဆက်အမယ်အချိန်လေးတော့ရောက်ရှိလာခဲ့ပါပြီ။ဒီတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲတာယာလှပတဲ့တင်းလာနေလေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။